စကိုင်းတိုင်းကိုစစ်ကောင်စီပဲခြေလှမ်းလှမ်းနေတယ်လေ။အလုံးတိကြတဲ့အတိုင်းစကိုင်းတိုင်းနဲ့ထိစပ်နေနမိတ်ဒေတာတို့ဟာအနာသိန်းစစ်ကောင်စီကိုလက်နက်ကင်ခုခံတော်လှန်ရမှာအားကောင်းဆုံးဖြစ်နေပါတယ်။ပြည်သူခုခံတော်လှန်စစ်ဆတင်ပြီလို့ကြေညာခဲ့တဲ့စက်တင်ဘာလ9ရက်နေ့မှာဒေတာကန်ကောက်ွယ်ရေးအဖွဲ့ရဲ့ခုခံစစ်ပုံမူပြင်းထန်ခဲ့တယ်ဆိုပေမဲ့2021ခုနှစ်မတ်လကတည်းကစကိုင်းတိုင်းမြို့နယ်တချို့ဟာရရလက်နက်ဆွဲကင်တော်လှန်နေကြပါပြီ။ဒီလိုစုဖွဲ့မှုအားကောင်းတဲ့စကိုင်းတိုင်းနဲ့ထိစပ်နယ်တွေကိုစစ်ကောင်စီဟာအချိန်ချင်းနှိမ်နှင်းဖို့ကြိုးစားပေမဲ့မအောင်မြင်ခဲ့တဲ့အပြင်စစ်ကောင်စီတပ်သားများချီထိခိုက်ဆုံးရှုံးခဲ့ရပါတယ်။မြေပြင်စစ်ကြောင်းထိုးရာမှာမအောင်မြင်ခဲ့တဲ့စစ်ကောင်စီဟာဝေဟင်စစ်ကြောင်းထိုးဖို့ကြိုးစားလာပါတယ်။ဒါအပြင်စီရေးပြမှတ်တည်တံ့ထိုးစစ်စင်တာမဟုတ်တော့ဘဲအရက်သားတွေကပါအစုလိုက်ပြုံလိုက်ရှင်းလင်းတဲ့စစ်ရာဇဝတ်မှုတွေကိုကျူးလွန်လာပါတယ်။ဒါတော့ထင်းတိုင်းမပေါက်ခဲ့တဲ့အာဏာသိမ်းစစ်ကောင်စီဟာအခုချိန်မှာတော့သခိုင်းတိုင်းကိုအလုံးစုံချေမှုန်စစ်စင်ရေးဗျူဟာသုံးပြီးတိုက်ခိုက်တော်မယ့်အနေထားပါ။အလုံးစုံချေမှုန်စစ်စင်ရေးဆိုတာလေကြောင်းပုံကျဲမှုအဝေးပြေဖြတ်အားပြင်လက်နက်တွေနဲ့ချေမှုန်မှုကိုအဓိကထားပြီးမြူရာတွေကိုပါမချမ်းတိုက်ခိုက်ပြီးမှလေချောင်းကဆင်းပြီးနေမြေရှင်းလင်းတဲ့ပုံစံမှာဒီပုံစံဟာ2013ခုနှစ်ကကချင်မှာဆစ်ဆင်ခဲ့ပြီးအောင်မြင်ခဲ့မှုပါတယ်။ဒါပေမဲ့အရက်သားထိခိုက်မှုလည်းထောင်ချီရှိခဲ့ပါတယ်။2018-2019ခုနှစ်တွေမှာလည်းရခိုင်မှာဒီလိုပုံစံဆစ်ဆင်ခဲ့ပေမဲ့ရခိုင်ကတော့အတန်ပြန်ဖြူဟာကောင်းတောင်ကြောင့်ထင်းတော့မပေါက်ခဲ့ပါဘူး။အခုစကိုင်းတိုင်းကိုလည်းပုံစံတူဆစ်စင်ပြန်ပါပြီ။စကိုင်းကရခိုင်ထက် area ပိုကျဲပြန်ပြီးမြေပြန့်ဒေသလည်းဖြစ်တာကြောင့်အလုံးစုံချေမှုန်းရေးနီးပြူဟာတုံးမှုကုန်ကြစရိတ်ပိုကြီးပါလိမ့်မယ်။ထိရောက်မှုမရှိတဲ့တိုက်ပွဲစရိတ်တွေစစ်ကောင်စီကိုပြည်လာအောင်လှုပ်ဆောင်ရင်တံပြန့်ဖြူဟာတွေခင်းချင်းဆောင်ရွက်ရမှာဖြစ်တယ်လို့ကာကွယ်ရေးစီစဉ်တွေလည်းစနစ်တကျချမှတ်ပြင်ဆင်ရမှာဖြစ်ပါတယ်။ဒေသကာကွယ်ရေးအဖွဲ့တွေနဲ့ပြည်သူတွေဟန်ချက်ညီညီဆောင်ရွက်မယ်ဆိုရင်အလုံးစုံချေမှုန်းစစ်စင်ရေးဟာလည်းထိရောက်မှုမရှိပဲအလိုလိုအင်အားရော့ပြည့်ပြည့်သွားပါလိမ့်မယ်။ဒါကြောင့်စကိုင်းတိုင်းကိုလှမ်းမဲ့စစ်ကောင်စီရဲ့ခြေလှမ်းအတွက်မြို့ရွာအားလုံးအရာရာကြိုတင်ပြင်ဆင်ထားသင့်ပြီဖြစ်ကြောင်းအကြံပြုတင်ပြလိုက်ရပါတယ်။အေဒီတာအာဘော်တူမီတော်လှန်ရေးစာစင်